So, the name of Piacin Zero Chimo Mare Chanda Chaga Babio de Suin, do a pound do the getting chindu yaw ye. No, Tamadiago, Tisi Jinga Piatgain, Lu Shide. So, the Chanabai Tema, no, Sagalon alone, John Tweyard. Talonga yaw, no, yaw sures glone, not Talonga ti, no, ti sures glow, Tweyard, Tweyard. Yoga ye. Tiga now Yogu Bane Tweet Hard Lesu Yen Ketin Jin No Ketin Jin Suris Glone Tweet Hard Tweare Tigu Bane Tweet Lesu Yen Tamateyane Tweet Hard John Tweare Sara Ganichanaruga Ketin Jinu Pyoyen Luga Lugu Kere Ketin Jinni Kababoma Amyai Shire Biromajan Kriya Gangra Tema Ketin Jin Nepata Biroma Can you jet delay a mumu? She got 3 yard. Digni chance I got pure de keti jinha. Luga, lugu kede keti jinam hobu. Gangna titi ye, no, can you jet go pure ale mohobu. Eddie keti jinga, payama, payaga, kema, no, yare, keti jin, surago, nogubatoga, tija popiare. So lute chugu keda mohobu, no. Lu upon go get it, getting jim shit. Bajo desuing, kababo yote, lumium ye, badam ye, a sin dam ye, a thay you a pine charm ye. Kababo yote, do deha, getting jim, bajo, do the lesuing. Chansa, tema, a pit, suris galungu, nakune, tweet hada, tweet yard. The kuga, a pigo, she, a pinne, she ne, tweet it. No, Jambai Shire. Now the Kuga, a pigo low, no, a pig low, sorry, a pigo low net, where Jambai de Shi. Dame, Jansa, Tema, Janjila ye, Lu upon do thee, a pig, she dojao, the jindo, yau ya cha e. The jinha, bajao leso yene, Lu upon, a pig, she dojao, the day. A pie low low, the room of yo. A pie, she dojao, the day. Sagrika Baboma, the co, Luzo, Tamia, no, Magone, a mugmiri, Pirizari, she day. The room by your tile. The room Magona, Lulu, the Lu Chanza, Mabio. The room Magona, Lulu, the Ramaho. A pie, she dojao, the jindo, Yoya Jare. Kababoma Turo Gong, Turo Sin, Turo Mia, Pongji, Shimpia. Lu Miama Turo Gong, Turo Sin, Turo Mia, Pongji, A Shimpia, look correct to the Thela. Tere, Babilo Thele. A Pi, Shi Dojao, Te Jindo, Yau Yajare. Dagri Kababo, Yatamia, No, a Yau Lam Yam Yue. A Pi, Shi Dojao, Te Yare Twejao. Nota Jamai Baya Babioli Suye Yeshu Kariti Api Shido Drogo Ketin Chinga Ilogado Chua Lado Mu E Ketin Jin Suris Galung Vane Twele She Netwe Hara Tweyard Api Lugdo Du Keramho Api Shido Dugo Kere Dagri Chansa Ye Popia Chetigo John Nalung Timiroma So so a puero sale chinha Natwe Ba Chu Pita Bibi Les Rau Chanru at the Tema A Chin Jin No Chanopiane Aumibu Puero Wigu Jo Piu Jim Chite No Nadua Yin Chin can be lo Korean Pielu Puero Sad is a poma chimabu Degree di Puero Sade Akaga Daima Ye Sugar Bami Malesui Nago Aumi the Diaba Tajo, Megun Le Legu, Chano Yote, Nia Daima, Chano Mede, no, Adi Begun Legu, Yan Yichilu. Luga, Lu Kelu Yala Suye, Luga, Lu Kelu Loma, Mayau. Lu Badu Kema Yale. Mane Lugo Payaga Kema Yare. Kami Payaga Balu Kedale. Titi Jaja Api, Jana Tema, Pata Bida Pite. Lu Sadi Epigo, Kande. Panzin Kane
လူစားတိခံလုံးဝမတူဖန်ဆင်းခံဆိုတာကငကိုကလေးကမရှိဘူးဖယားကဖန်ဆင်းလိုက်မှဖြစ်လာတဲ့အရာကိုဖန်ဆင်းခံလို့ခေါ်တယ်မြေမုတ်ကိုယူတယ်ဇီဝအသက်ကိုမှုတ်သွင်းတယ်လူဒီအသက်ရှင်တော့တတော်သူ့မှာနာမည်ရှိတယ်အာဒံအာဒံကဖန်ဆင်းခံလူသားဖြစ်တယ်လူစာရိခံငကိုကရှိလားလူစာတိခံဆိုတာငကိုတဲကရှိတာပြီးတာဘယ်မှာရှိသလဲကျမ်းစာထဲမှာအတိအကျပေါ်ပြတယ်တိယောငါးခုနှစ်ကောင်းကင်ဘုံ၌ခမဲတော်တပါးနုကပတ်တော်တပါးသန့်ရှင်းသောဝိညာဉ်တော်တပါးတသေကံသုံးပါးတို့သည်တလုံးတဝတီဖြစ်ကြတယ်ကောင်းကင်ဘုံမှာသုံးပါးရှိတယ်ဘသူတွေလဲခမဲတော်တပါးနုကပတ်တော်တပါးတန်ရှင်သောဝိညာဉ်တော်တပါးကောင်းကင်ဘုံရဲ့အသုံးနှုံးကခမဲတော်ကိုသားတော်နဲ့မတွေ့တော်ဘူးကျွန်တော်နှုတ်ကကျိုးသွားတယ်ခမဲတော်သားတော်ခမဲတော်သားတော်ဆိုတဲ့เนาะကျွန်တော်နှုတ်ကသားတော်နဲ့တွဲတွဲပြီးသုံးတာကျွန်တော်တွေ့ရတယ်ဒါပေမဲ့ကောင်းကင်ဘုံရဲ့အသုံးနှုံးကခမဲတော်ရဲ့အနောက်မှာဘာရှိလဲနှုတ်ကပတ်တော်နှုတ်ကပတ်တော်ပြီးတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကျမ်းစာထဲမှာသူ့နေရာနဲ့သူပေါ်ပြထားတာတွေ့ရတယ်။ပြီးမှရှေ့ရခမဲတော်နဲ့နောက်ကသင်ရှင်သောဝိညာဉ်တော်ကိုအသေးစိတ်မရှင်းပြ။အသေးစိတ်ဘာလို့ထပ်ရှင်းပြလဲဆိုရင်ခလဲကနှုတ်ကပတ်တော်တပါးကိုကျမ်းစာကအသေးစိတ်ရှင်းပြတယ်။ယောဟန်1:1အစဦး၌နှုတ်ကပတ်တော်ရှိ၏။ဘယ်မှာရှိလဲ။ကောင်းကင်ဘုံကောင်းကင်ဘုံမှာနှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဒီလေဖယားသခင်နဲ့အတူရှိတော်မူ၏အဓိပ္ပာယ်ကဘာလဲနှုတ်ကပတ်တော်ကဖယားနဲ့အတူရှိတယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲခမဲတော်ဝိညာဉ်တော်နဲ့အတူရှိတာကိုပြောခြင်းဖြစ်တယ်ခမဲတော်ဖယားတန်ရှင်သောဝိညာဉ်တော်ဖယားနဲ့နှုတ်ကပတ်တော်ကအတူရှိတာပြီးသားဖြစ်တယ်နှုတ်ကပတ်တော်ဒီလေဖယားသခင်ဖြစ်တော်မူ၏နှုတ်ကပတ်တော်ကဖယားသခင်ဖြစ်တယ်။ဒါကောင်းကင်မှာရှိတဲ့သုံးပါးစလုံးကဖယားသခင်ခမဲတော်ကဖယားသခင်နှုတ်ကပတ်တော်ကဖယားသခင်တန်ရှင်သောဝိညာဉ်တော်ကဖယားသခင်ပြီးတော့ယောဟန်1:3ထိုနှုတ်ကပတ်တော်သည်ခတ်သိမ်းသောအရာကိုဖန်ဆင်းတယ်။ဖန်ဆင်းခြင်းနဲ့ကင်းသောအရာတစ်စုံတစ်ခုမျှမရှိ။နှုတ်ကပတ်တော်ကိုနောက်ထပ်တစ်မျိုးပေါ်ပြတယ်ဖန်ဆင်းရှင်ကောင်းကင်ဘုံမှာရှိတဲ့နှုတ်ကပတ်တော်ကဘုရားသခင်ကောင်းကင်ဘုံမှာရှိတဲ့နှုတ်ကပတ်တော်ကဖန်ဆင်းရှင်ဆက်လေးရောက်တဲ့ကဘာပါပြောလဲနှုတ်ကပတ်တော်ဒီလေလူစားတဲ့အဖြစ်ကိုခံတယ်ဒါကြောင့်နှုတ်ကပတ်တော်ဒီလူစားတဲ့အဖြစ်ကိုခံတယ်ဆိုတဲ့အဓိပ္ပာယ်ကဘုရားသခင်ကလူစားတဲ့အဖြစ်ကိုခံတယ်ဖန်ဆင်းရှင်ကလူစားတဲ့အဖြစ်ကိုခံလိုက်တယ်နာမည်ရှိလားရှိတယ်ယေရှုယေရှုကနာမည်လူစားတိခံတဲ့အခါမှာသူ့နာမည်ကယေရှုလို့ကျမ်းစာကဖော်ပြတယ်ကောင်းကင်တမန်ကယောသမာရိကိုချုပ်ပြီးဖော်ပြတယ်သားယောက်ျားကိုဖွားမြင်မဲ့ထိုသားသည်မိမိလူတို့ကိုအပြစ်မှကယ်ချွတ်မိသူဖြစ်သောကြောင့်ယေရှုဟူ၍မရမီဟုကောင်းကင်တမန်ဆိုတယ်တော့ယေရှုကလူစားတိခံတဲ့သူရဲ့နာမည်ခရစ်တော်ကဘာလဲလို့မေးရင်ယေရှုကိုယ်တိုင်အဖြစ်ပေးထားပြီးသားဖြစ်တယ်။ရှမသဲ16ကိုဖတ်ကြည့်လိုက်တဲ့အခါမှာဖိလိပ္ပိကဲသရီယမှာယေရှု question မေးခွန်းတစ်ခုမေးတယ်။လူသားဖြစ်တဲ့ငါ့ကိုဘယ်လိုပြောကြသလဲ။တချို့ကအေလိယဗာရိစံဆရာယောဟန်ယေရီမိယမှာစ၍ပရောဖက်တပါးပါလို့ပြောတယ်။အနိစ္စဆုံးတပည့်တော်တွေထပ်မေးတယ်မင်းတို့ကငါဘာတူလဲပေတရုကဖြေတယ်ကိုတော်ကားတဲ့ခရစ်တော်ဒီဟူသောအသက်ရှင်သောဘုရားရဲ့သားတော်ဖြစ်တယ်ယေရှုပြန်ဖြေတယ်မင်္ဂလာရှိတယ်ဒီအရာကအသွေးသားလို့ခေါ်တဲ့လူအသွေးသားကပေါ်ပြတဲ့အရာမဟုတ်ဘူးကောင်းကင်ဘုံမှာရှိတဲ့ခမဲတော်ကပေါ်ပြတဲ့အရာဖြစ်တယ်က
ကောင်းကင်ဘုံမှာနှုတ်ကပတ်တော်ကဘသူနဲ့အတူရှိလဲခမဲတော်နဲ့အတူရှိတာပြီးသားအဲ့ဒီနှုတ်ကပတ်တော်ကလူစာရိခံထားတဲ့အတွက်ကြောင့်သူဘသူလဲဆိုတဲ့အဖြစ်ဟာအသွေးသားမှာလုံးဝမရှိဘူးဘယ်မှာရှိသလဲကောင်းကင်ဘုံမှာအဖြစ်ရှိတယ်ဒါမင်းမင်္ဂလာရှိတယ်လို့ပေတရုကိုယေရှုကဖော်ပြတာကျွန်တော်တွေ့ရတယ်တချို့သောညီကောင်တို့ခရစ်တော်ဆိုတာဖြစ်ခြင်းကိုပြောတာယေရှုကနာမည်ခရစ်တော်ကဖြစ်ခြင်းလူစာရိခံတဲ့အခါမှာသူ့နာမည်ကဘယ်လိုခေါ်လဲယေရှုသူကဘယ်သူလဲခရစ်တော်တော့ကျမ်းစာကယေရှုသည်ခရစ်တော်ဖြစ်တော်မူ၏တမန်တော်များဟောကြားတဲ့တရားဟာယေရှုကခရစ်တော်ဖြစ်တယ်လို့ဖော်ပြခြင်းဖြစ်တယ်ဒါကြောင့်ဖခင်ကဘယ်လိုကဲသလဲဆိုရင်လူစာရိခံပြီးကဲရတယ်ဒါသူဖခင်ကသေလို့ရလားလို့မင်းကျွန်တော်ဘယ်လိုဖြေမလဲဖခင်ကသေလို့ရလားဖခင်ဆိုတာသေလို့ရတယ်ဖခင်ကသေလို့ရတယ်ဘာကြောင့်ရသလဲလူစာရိခံထားတဲ့အတွက်ကြောင့်ဖခင်ကသေလို့ရတယ်အသွေးသွေးကြီးမရှိလေအပြည့်လွတ်ချင်းမရှိအဲ့ဒီအသွေးကတရိစ္ဆာန်အသွေးမဟုတ်ဘူးအဲ့ဒီအသွေးကအာဒံကဆင်းသက်တဲ့လူရဲ့အသွေးမဟုတ်ဘူးသူတော်ကောင်းသူတော်စင်သူတော်မြတ်ဖုံးကြီးဂရိလူတွေခေါ်နေတဲ့နော်အထွတ်မြတ်ထားတဲ့လူတွေအသွေးမဟုတ်ဘူးအဲ့ဒီအသွေးကိုစကလုံးတစ်လုံးနဲ့တွဲထားတယ်တရိစ္ဆာန်ရဲ့အသွေးကအသွေးပဲလူရဲ့အသွေးကလည်းအသွေးပဲဒါပေမဲ့အသွေးကိုစကလုံးတစ်လုံးနဲ့တွဲထားတဲ့ဥစ္စာကျမ်းစာထဲမှာပေါ်ပြတယ်။မိစဉ်ဖတ်ဆက်အချီးနှီးချစ်ညံပြုမှုချင်းမှရွှေငွေအစရှိသည်တို့နဲ့သင်တို့ကိုရွေးတော်မူသည်မဟုတ်။အဘယ်ပြည့်မြတ်မရှိသိုးငယ်ကဲ့သို့သောခရစ်တော်ဤအသွေးတော်မြတ်ဘာနဲ့တွဲထားလဲမြတ်ဘသူ့ရဲ့အသွေးလဲခရစ်တော်ဤအသွေးတော်မြတ်ကောင်းကင်ဘုံမှာရှိတဲ့သာရဘုရားလူစာရိခံပြီးလဝါကတိုင်မှာအသေးခံအသွေးသွင်းတဲ့အသွေးဟာအသွေးတော်မြတ်ဖြစ်တယ်အာမင်ဒါကြည့်ကျွန်တော်တို့အပြည့်လွတ်ခြင်းကယ်တင်ခြင်းရပြီဆိုတာကခရစ်တော်ရဲ့အသွေးတော်မြတ်နဲ့ကျွန်တော်ရထားပြီးကြောင်းကိုအောင်းမေ့တတိယဘုရားတွင်အခုလိုပွဲတော်ကိုခရင်ကျွန်တော်တို့ခံယူနေခြင်းဖြစ်တယ်ဆိုတော့နှလုံးတွင်းစီချက်ပြီးတော့မှသမာတရားဆိုတဲ့เนาะကယ်တင်ခြင်းကိုရောက်ထားပြီးတဲ့သူတွေဟာမြေကြီးပေါ်မှာဘာသာတရားနဲ့အသက်ရှင်လို့မရအောင်ကယ်တင်ခြင်းခံရပြီးတဲ့သူတွေဟာမြေကြီးပေါ်မှာပြညတ်တရားနဲ့အသက်ရှင်လို့မရအောင်ကယ်တင်ခြင်းခံရပြီးတဲ့သူတွေဟာမြေကြီးပေါ်မှာကိုကျင့်တရားနဲ့အသက်ရှင်လို့မရအောင်အသက်ရှင်ရမယ့်တရားတစ်ခုပဲရှိတယ်သမာတရားလို့ခေါ်တော်ယေရှုကချိုးပြောထားပြီးသားတပည့်တော်တွေမင်းတို့ငါပြောစရာစကားတွေအများကြီးရှိတယ်မင်းတို့အခုခံယူလို့မရသေးဘူးငါသွားပြီးဘယ်သူလာမလဲတန်ရှင်သောဝိညာဉ်တော်ရောက်လာမယ်ဝိညာဉ်တော်ရောက်လာရင်တမာတရားကိုအချွေးမဲ့တွင်တင်လိုက်မယ်တမာတရားကိုသင်နိုင်တဲ့သူကဘာပေါ်မှာတယောက်မှမရှိဘူးတမာတရားသန့်သန့်လေးကိုသင်မဲ့သူကဘယ်ရလာမလဲကောင်းခင်ကလာမယ်ကဲတဲ့သူကောင်းခင်ကလာသလိုတမာတရားကိုသင်မဲ့သူဘယ်ရလာမလဲကောင်းခင်ကလာမယ်ဒါကြိချင်လို့ခံယူတဲ့တမာတရားကအသွေးသားလို့ခေါ်တဲ့လူကပြောနေတဲ့တမာတရားမဟုတ်ဘူးဒါကြိချင်လို့ခံယူနေတဲ့တမာတရားကတန်ရှင်သောဝိညာဉ်တော်ဖရားရဲ့အကျွင်းမဲ့တုန်တင်တဲ့တမာတရားကိုကျွန်တော်တို့ခံယူနေခြင်းဖြစ်တယ်ထိုတမာတရားသည်လွတ်ချင်းကိုပေးတယ်။ဒါချစ်သောညီကောင်မတို့မြေကြီးပေါ်မှာကျွန်တော်အသက်ရှင်မဲ့တရားဟာတမာတရားဖြစ်တယ်။ဒီတမာတရားကလွတ်ချင်းကိုပေးတဲ့တမာတရားဖြစ်တယ်။ပြီးမှနောက်ထပ်ကျမ်းမတစ်ပုဒ်ကိုကြည့်ရင်တမာတိရှိလေမအိပ်ပဲစောင့်နေကြပါ။သင်တို့ယန္တူဒီဟုသောမနက်သည်အဘဲသူကိုမြိုရမနည်းဟုလဲလေရှာဖွေနေတယ်။နောက်ထပ်စကလုံးကရှိဘာရှိရမလဲ
သမာဓိရှိရမယ်ဆရာဂရိသမာတရားတိထားယုံတက်တဲ့နဲ့အသက်ရှင်လို့မရအောင်သမာတရားတိထားပြီးတဲ့သူတွေကသမာဓိရှိသောသူဖြစ်ရမယ်ဘာကြောင့်လဲစာရဟာကျွန်တော်တို့ရဲ့ယန္တူဖြစ်တယ်ကယ်တင်ခြင်းခံရထားပြီးတဲ့သူမန္တမယောက်ကိုစာရံမြို့ဘူးရန်တွေလဲလဲရှာဖွေတယ်ဒါကြိကျွန်တော်အသီးသီးရသမာဓိရှိပြီးတော့မှမနက်ကိုစီတားသောသူဖြစ်ဖို့လောကဘတ်တော်ကအထူးခြားဖော်ပြထားပြီးသားဖြစ်ပါတယ်ဒါချက်တော်ညီကမတို့ရောက်ရအနောက်မှာပါလဲသီသီရအနောက်မှာပါလဲရှိရောက်သီရှိပြောကြအောင်ရောက်သီရှိရောက်ဆိုတာပါလဲကယ်တင်ခြင်းသီဆိုတာပါလဲသမာတရားရှိဆိုရပါလေသမာတိဒါကရင်ရောက်ထားပြီးတဲ့သူတရားငါချက်လိုနေမယ်ငါချက်လိုသက်ရှင်မယ်မရဘူးကယ်တင်ကြီးရောက်ထားပြီးတဲ့သူမန္တမယဟာမြေကြီးပေါ်မှာရှင်ရမတရားကသမာတရားဖြစ်တယ်နေစဉ်ဘုရားရှိဝိညာဉ်တော်သည်ကျွန်တော်တို့ကိုသမာတရားကိုဘာနဲ့သင်တယ်လဲသမာကျမ်းစာနဲ့နေစဉ်သင်ကြားပေးနေတာဖြစ်တယ်ဒါမိမိကိုယ်တိုင်ဘုရားရဲ့တမချမ်းစာကိုဘာလို့ဘုလိုလဲဖတ်ရှုလေးလာစင်ကြင်နှလုံးသွင်းရမယ်လိုက်ဆိုအောင်ကိုယ်တိုင်ဖတ်ရှုလေးလာစင်ကြင်နှလုံးသွင်းဆိုကြအောင်ကိုယ်တိုင်ဖတ်ရှုလေးလာစင်ကြင်နှလုံးသွင်းကျောင်းသားအတွက်အဓိကလိုရတဲ့စာဘာစာလဲကျောင်းစာကျောင်းနေပြီဆိုရင်ကျောင်းသားမှန်ရင်သူ့အတွက်အဓိကလိုရတဲ့စာကျောင်းစာကျောင်းစာမဖတ်လို့မရဒီနေ့ဖယားနဲ့ဆိုင်တဲ့ဖယားသားမှရင်ကျွန်တော်တို့အတွက်အဓိကစာဘာစာလဲကျမ်းစာဖယားသားအတွက်အဓိကစာကကျမ်းစာကျောင်းသားအတွက်အဓိကစာကကျောင်းစာတော့ယောရှုကိုဖယားကချိုးပြောထားပြီးသားပညာတိကျမ်းစာ၌ရေးထားသမျှတို့ကိုကြင်မီဟုစောက်ရှောက်ခြင်းအလို့ငါကျမ်းစာကိုမဖတ်မရွတ်ပဲမနေနေညမပြတ်ဘာလို့ရမလဲရှိရှိဖတ်ယူရမယ်သို့ပြုလင်သင်သည်အကျံထမြောက်၍အောင်မြင်လိမ့်မယ်ကျောင်းသားကျောင်းစာမဖတ်ဘဲနေစောင့်မွေးချတယ်ဖယားသားကျမ်းစာမဖတ်ဘဲနဲ့ကိုယ်စိတ်အလိုတိုင်းသက်ရှိရင်အသက်တာကျဆင်းသွားမယ်ဒါကြောင့်ဆန္လန်တစ်ကလည်းထပ်ပြောထားတယ်တရားတော်၌မွေးလို့၍တရားတော်ကိုနေညမပြတ်စင်ကြင်အောင်မိသောသူသည်မင်္ဂလာရှိတယ်။ဘာပင်နဲ့တူလဲ။မျက်နှာမှာစိုက်တဲ့အပင်လိုအချိန်နာသီးကိုသီးမယ်။အရွက်မညှိုးမနှောင်းဘူး။ပြုလေသမ ्या တို့၌အောင်လိုက်တည်။မိကုနှစ်ခုမင်းမဖြစ်ကြအောင်။ဒီထဲမှာထိုင်တဲ့သူတွေအားလုံးဖျားရှိလား။ရှိတယ်။အီမာနွေလာအနက်ကငါတို့နေ့အတူရှိသောဖျား။အီမာနွေလာရဲ့အဓိပ္ပာယ်ကကောင်းကင်ဘုံ၌ရှိသောဘုရားလို့မခေါ်ဘူးလူလက်နဲ့လှုပ်တဲ့စင်ပေါ်မှာရှိတဲ့ဘုရားလို့မခေါ်ဘူးအေမာနွေလိုက်ရဲ့အဓိပ္ပာယ်ကငါတို့နေအတူရှိသောဘုရားမင်းကနမနဲ့ဆက်ဖြေကြည့်အောင်ဘုရားရှိကျွန်တော်ကျမဘာရှိရမလဲဘာရှိရမလဲတရားဘုရားနဲ့အောင်မြင်ခြင်းမတွဲနဲ့ဘုရားနဲ့ကောင်းကြီးမင်္ဂလာမတွဲနဲ့ဘုရားနဲ့ကျမ်းမာခြင်းမတွဲနဲ့ဘုရားနဲ့တရားနဲ့တွဲရတယ်အဲ့ဒီတရားမှာအောင်မြင်ခြင်းရှိတယ်။အဲ့ဒီတရားမှာကျမ်းမာခြင်းရှိတယ်။အဲ့ဒီတရားမှာကောင်းကြီးမင်္ဂလာရှိတယ်။တော့ဖယားကိုတွဲရမှာဗာလဲတရား။ယောဘဖယားရှိလားရှိတယ်။ယောဘဖယားရှိတဲ့သူ့မှာဗာရှိလဲတရား။ယောဘဟာမြေကြီးပေါ်မှာဖယားတရားနဲ့အသက်ရှင်နေသူဖြစ်တယ်။ဖယားသခင်ကစာနံကိုစိန်ခေါ်လို့ရတယ်။နော်မြေကြီးပေါ်မှာငါကျွန်ယောဘကိုမြင်လားတဲ့စိန်ခေါ်တယ်မင်းကမေးကြည့်တယ်ယောဘဖယားကိုယုံလားအကျယ်ဖယားကိုယုံလားဖယားကကိုယောဘကိုယုံလားယုံတယ်ဘသူ့ကိုစိန်ခေါ်လဲစာတန်ကိုစိန်ခေါ်တယ်ကောင်းပြီထပ်မင်းမယ်ဒီမှာထိုင်တဲ့သူအားလုံးကျွန်တော်ပါဝင်ကျွန်တော်ဖယားကိုယုံလားယုံတယ်ကျွန်တော်အားလုံးဖယားကိုဘာဖြစ်လဲယုံတယ်ထပ်မင်းမယ်ဖယားကကျွန်တော်ကိုယုံလားဘေဘေနာလူနေမကြီးအောင်နေငါ့ကိုယုံလာမေးကြည့်လိုက်ပါနော်ဘေဘေနာထိုင်ထိုင်နေသူနေငါ့ကိုယုံလာမေးကြည့်လိုက်နော်အဝေးဖြစ်နေတယ်ကိုဘေနာကလူတော်မှကို့မယုံနိုင်ဘူးကိုယူထားတဲ့မိမ
ကိုယူထားတဲ့ယောက်ျားတော်ကိုဘာဖြစ်လဲမယုံဘူးကိုမွေးထားတဲ့သားမီးတော်ကိုမယုံဘူးကိုပေါင်းနေတဲ့တငယ်ချင်းတော်ကိုမယုံဘူးလို့ဖို့ဆောင်ဘက်တွေလည်းဘာဖြစ်လဲမယုံဘူးဒီကနေ့ယောဘဖယားကိုယုံတယ်လို့ဖယားယောဘကိုယုံတယ်မျက်စိနဲ့မြင်ရတဲ့ဖယားပေးတဲ့ကောင်းကြီးမင်္ဂလာအလုံးစာတန်ဖြစ်စီပလိုက်တယ်ပေးထားတဲ့သားမီးအကုန်တိတ်သွားတယ်ပေးထားတဲ့တိုးတွေနွားတွေကလုတ်တွေအကုန်ပြက်စီးသွားတယ်အတိုင်းသီးများတဲ့ကျွန်းတွေအကုန်နော်ဆုံးရှုံးသွားတယ်သူ့မိမကဘာပြောလဲဖြောင့်မတ်ခြင်းတရားဆွဲလန်းသေးသလားယောဘမှာဘာကြံလဲဖြောင့်မတ်ခြင်းတရားမျက်စိနဲ့မြင်ရတဲ့ကောင်းကြီးမင်္ဂလာအကုန်ဆုံးရှုံးသွားပြီသူ့အတွင်းနှလုံးသားထဲမှာဘာရှိလဲဖြောင့်မတ်ခြင်းတရားရှိတယ်ယောဘမိမမေကွန်းထုတ်တယ်ဆွဲလန်းသေးသလားတဲ့ဖယားကိုဆွမီသေလိုက်ပါလားယောဘဘာပြန်ပြောလဲမင်းမိမမိုက်တည်းပြောတဲ့စကားမျိုးမပြောနဲ့ယောဘကသူ့မိမမင်းမိမမိုက်ပဲပါးရီနားရီပြည့်ရတာလုံးဝမရှိဘူးနော်ပါးရိုက်တာနားရီတာမရှိဘူးယောဘကမိမမိုက်လို့သူ့မိမမဆွဆွဲဘူးမိမမိုက်တည်းပြောတဲ့စကားမျိုးမပြောပါနဲ့အဲ့ဒီအိမ်တော်မပြုတ်ကွဲဘူးတလင်းတမားနဲ့အသက်ဘာဖြစ်လဲသူတို့ရှင်တယ်ယောဘဖျားရှိတယ်ယောဘတရားရှိတယ်အာရန်နဲ့ယောဘဘာကွာလဲအာရန်ကဣရင်ဥယင်အပေပေါင်းမျိုးစုံဒရိဆာမောင်းမျိုးစုံဧကပေါင်းများစွာကျယ်တဲ့ဣရင်ဥယင်ထဲမှာအာရန်နေရတယ်ဒါမဲ့ကောင်းမကောင်းပြရဲ့သီးကိုစာတန်ရဲ့သွေးဆောင်မှုကြောင့်သူ့မိမစားပြီးတော့သူ့ယောက်ျားနော်အာဒံကိုကျွေးတယ်အာဒံစားလာစားတယ်ကျန်းစာဘလို့ဖို့ပြလဲမိမစကားနားထောင်တော့ကြောင်အာဒံဖျားရှိပေမဲ့ဖျားစကားနားမထောင်ဘယ်သူစကားနားထောင်လဲမယားစကားနားထောင်မယားကိုချစ်ဖို့လိုတယ်နော်ကျွန်တော်ယူထားတဲ့မယားကိုချစ်ရမယ်ဒါပေမဲ့မယားကိုကြောက်ဖို့တော့ဘာဖြစ်လဲမလိုဘူးနော်တော်တော်များများဖယက်ကမဟုတ်ပဲဘာဖြစ်နေလဲမယားကဖြစ်နေတယ်တွေးရတယ်နော်ဆိုလိုတာကိုရှိတဲ့မယားကိုကိုချစ်ရမယ်ပြီးတော့မှကိုရဲ့သက်တာဟာဖယားကိုကြောက်တဲ့စိတ်နဲ့အသက်ဘာဖြစ်လဲရှင်ရမယ်ဖယားကိုကြောက်ရင်ဖယားစကားဘာဖြစ်လဲနားထောင်ဒါကြောင့်ပြည့်စုံနေတဲ့အချိန်မှာအာဒံဒီမယားစကားကိုနားထောင်ဘာမှမရှိတော့တဲ့အချိန်လောကနဲ့ဆိုင်တဲ့ရဘာမှမရှိတော့တဲ့ဆုံးရှုံးသွားတဲ့အချိန်တကူလုံးမှာယောဂာနဲ့ပြည့်နေတဲ့အချိန်အချိန်လေးလုံးဝမကောင်းတဲ့အချိန်မှာယောဘမယားစကားနားထောင်လားနားမထောင်ဘူးယောဘကမယားစကားနားမထောင်ပြည့်စုံနေတဲ့အာဒံကျမ်းမာခြင်းရှိနေတဲ့အာဒံမယားစကားနာထောင်တော်ကိုစံသာတဲမှာဖော်ပြထားတာတွေ့ရတယ်။ဒါချစ်တော်ညီကိုမတို့ဖယားရှိရင်တရားရှိရမယ်ဆိုတော့ယောဘရဲ့အသက်တော်ကြီးကြီးအပြင်အဆုံးမှာယောဘသည်ကောင်းကြီးမင်္ဂလာနဆနဲ့ကျွယ်ဝစွာဆုံးတယ်လို့ပြောတာကဘာရှိလို့ကောင်းကြီးရတာလဲ။တရားသူ့မှာတရားရှိ။အဲ့ဒီတရားကနေဖယားရဲ့ကောင်းကြီးမင်္ဂလာဘာဖြစ်လဲ။သူခံရတယ်ကျမ်းမာခြင်းကိုလည်းတရားနဲ့တွဲထားတယ်။တုတ်တန်ကျမ်းကိုဖတ်ကြည့်။ထိုတရားစကားကိုတွေ့သောသူတို့သည်အသက်ရှင်ခြင်းနဲ့တကူလုံးကျမ်းမာခြင်းဖြစ်တယ်။ကျမ်းမာခြင်းကိုဘာနဲ့တွဲလဲ။တရားနဲ့တွဲထားပြီးသားဖြစ်တယ်။အချစ်တော်ညီကမတို့ဖယားရှိတဲ့လူဟာဘလို့အချိန်နေပဲရောက်ရောက်ချမ်းသာသည်ဖြစ်စေဆင်းရဲသည်ဖြစ်စေကျမ်းမာသည်ဖြစ်စေဖြားနာသည်ဖြစ်စေအချိန်နေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေဖယားရှိတဲ့သူဟာဘာရှိရမလဲတရားရှိရမယ်ဆိုတော့ကိုဒီကနေ့ဖယားကကျွန်တော်တို့ကိုမြင်ဖို့ရန်အတွက်ဖယားသခင်ရဲ့လူအပြင်ဖော်ပြထားပြီးသားဖြစ်ပါတယ်ဒီကနေ့ကျွန်တော်အထူးဝင်ကချင်တာကနိုင်ငံနဲ့ပတ်သက်တဲ့အရာကိုကျွန်တော်အထူးဝင်ကအားပြချင်တယ်နော်ဒီကျမ်းစာထဲမှာနိုင်ငံနဲ့ပတ်သက်တဲ့ကျမ်းပိတ်ပေါင်းများစွာရှိတာတွေ့ရတယ်ဒါနိုင်ငံနဲ့ပတ်သက်ပြီးတော့မှရှမတော်ခရီးအခန်းကြီး3
Shema to ekru yin kanji, no? Tongu. Cho pachi de kama. Jan sa ye popya jagu, chano chiyo. Shema to ekru yin kanji, to. Nghe tika ni tongu, no? Chano papya ba me. To kala ka. Badi san siya yohan di, po tun le. Kaungi nangan do di, ti lu ni bi. To jau. Naunda yaja lo, hu do nai, yuda do nai, ho li yi. Yeshu te chau la so mwe de, badu le soe, badi sa, sea yohan, Yeshu te chau la so vi mwe de. Tu ba ho le, gaungi nangando, ti lu, ni bi. Mieji bo ma shi de, mieji ne sai ne, nangan chau ma pyo be ne. Gaungi ne sai ne, gaungi nangan chau go, Badisan siya yohan hore. Badisan siya yohan hobi nao bai ngu piang chila yi. Shema te kru yin akanyi li re ma. Badisan kambi re nao bai ma. Saadan di yeshu gu togu kodware. Songzan chen ga togu kodware. Saadan ga yeshu gu tongjain. Songzan tui songre. Now song song zhan ne yao chong chi yao, no? Now song, sadam man na song zhan ne yao chi yao. Shema dhe kru yin kha yin le. Ange shika ne pachi re kama. Tepan man na di. Yeshu gu lung min la swa do tang bo do sang dwa yue. I lo ka nai shit miya do tain na ngan do gu lakao. To tain na ngan do I bong si se ngu lakao piya nyung yue. Koro di ngāgu nyupya kūkwe lien, yaku piya li tamiyadu gu ngā pē mihu sūli yī. Alumni la sōdo tāuma yīshu gu sārāmbā piole. Tainai ngāni u piya ba, tainai ngāni bōngsi zi. Lūchi ngā lewa amale, tū gu piya wu kūkwe. Chui twa siya amalubu, pui twa siya amalubu. Saranga tu piya wu yin, tain na ngan ne, tain na ngan bong si zin gu, ngā pī me. Sarang pī re ya ha, chui twa siya malu wu, tui twa siya malu wu. Yeshu yu la, Yeshu la wam yu. Ngā pī me sura saka ne pata la yin, Yeshu na la un da re ma shi de, ngā pī me sura saka ha, Kamero piyotare sakaapyete. Sala niku pachilai. Ngāgu taunlo. Lua miumyudu gu. Tien yi amwe ausabu. Ngā pe mi. Lusari kane taro. Nalaundare ma. Padu peirao luchenle. Kamero peire. Lumyudu gu. Amwe pchene. Luchenle sura. Chansare ma. Popya thare. Jaya, kudo gu mpye mawe ni na mi chao. Piyadai togu nalung te ma, pota paabi. Degri di ma tane du alo chano paawe. Saaraan song zan jingu chano bayo lai le. Apie sha taku beshi re. Nalung naare ma baamshi ule, piyadai to. Payaga pere piyadai togu nalung te ma, matuin thare akama. Saaraan manaye tui sa muna gu, Lai pa tuari sura gu chano dwi yaar. Yau sada ngu sita re akha ma. Nalongda te ma pa shita bida piyam le. Pya daito shita bida piyam. Yau taurean chan chaka pa piyo le. Pya daito mashi yin adu di acho nere. Dagiri chito nyiko maadu. Loki taine ngane gu yubo dwe. Yeshu loka gu chwa la ra moho. Yeshu ba hoda le. Yeshu hore te yao sebi chi yao. Shema te kru yin kanji le. Shema te kru yin kanji le. Ange chano di no? Sachau no? Sachau. Sachau ne sakune gu papya pa me. Maumai te ma shi ni do lumiaru di. Chiswa do lingu miya yue. Temi nengan yatwin shi ni do turu nai. Alin
ပေါ်ထွန်းလျက်ရှိ၏ဟုဟောထားသည်ထိုအခါမှစ၍ယေရှုကနောင်တရကြလောကောင်းကင်နိုင်ငံတော်သည်တီလူနီးပြီးဟုသောတရားကိုဟောဆပြုတော်မူ၏ယေရှုပါဟောလေယေရှုဟောတဲ့တရားကဘာသာတရားမဟုတ်ယေရှုဟောတဲ့တရားနိုင်ငံကြီးတရားမဟုတ်ယေရှုဟောတဲ့တရားကကောင်းကင်နိုင်ငံတရားဖြစ်တယ်အာမင်ကောင်းကင်နိုင်ငံတော်တည်လူနေပြီဗာတိစံဆရာယောဟန်ဟောတဲ့ခါမှလည်းကောင်းကင်နိုင်ငံတော်တည်လူနေပြီယေရှုထပ်ပြောတဲ့ခါမှလည်းကောင်းကင်နိုင်ငံတော်တည်လူနေပြီသူတို့နှုတ်ကထွက်တဲ့စကားတွေဟာမြေကြီးနဲ့မဆိုင်မဲနဲ့ကောင်းကင်နဲ့ဆိုင်တဲ့စကားတွေကိုပေါ်ပြထားတာကျွန်တွေ့ရတဏှာရောက်တော့ပါရိရှဲတွေကမင်းကုန်းထုတ်တယ်เนาะတဏှာမှာယေရှုကိုမင်းကုန်းထုတ်တယ်ရှင်လုကာ18ကိုကြည့်အောင်เนาะသူတို့မင်းကုန်းထုတ်တယ်ရှင်လုကာအခန်းကြီး18မှာယေရှုကိုသူတို့ဘယ်လိုမင်းကုန်းထုတ်လဲဆိုတာကိုရှင်လုကာအခန်းကြီး18ကိုကျွန်တော်ကြည့်အောင်ရှင်လုကာခရစ်ဝင်အခန်းကြီးစကုနေအငယ်20-21ကိုကျွန်တော်ဖတ်ပြပါမယ်။ပါရိရှဲတို့သည်လာ၍ဖယားသခင်၏နိုင်ငံတော်သည်အဘယ်ကာလမှတည်ပါမည်နည်းဟုမေးလျှောက်ကြလျင်ယေရှုကကောင်းကင်နိုင်ငံတော်သည်မျက်မြင်သောအရာ၌မတည်ဤအရာ၌ကြည့်ပါထိုရနဲ့ကြည်ပါဟု၍ပြောเสียအခွင့်မရှိအကြောင်းမူကားဖယားသခင်ဤနိုင်ငံတော်သည်သင်တို့ဤအထဲ၌ရှိသည်ဟုမိတ်တော်မူ၏ပါရိရှဲတွေကမျက်စိနဲ့မြင်ချင်းတယ်ဖယားနိုင်ငံဘယ်မှာလဲပြပါယေရှုကပြန်ပြေတယ်ဟိုမှာဒီမှာပြလို့မရအောင်သင်တို့အထဲမှာရှိတယ်ကောင်းကင်နိုင်ငံနဲ့ဆိုင်တဲ့เนาะအရာတွေဟာအတွင်းနဲ့ဆိုင်တော်ကိုယေရှုဖော်ပြထားတာတွေ့ရတယ်လူမျက်စိနဲ့မြင်ရတဲ့အရာမဟုတ်ဘူးအတွင်းထဲမှာရှိရမယ်အရာဖြစ်တယ်တရှိယခရစ်ခိုင်း၃မှာလူတယောက်ယေရှုထံကိုရောက်လာတယ်သူ့နာမည်ကနီကိုဒင်းလို့เนาะကျမ်းစာမှတ်တမ်းတင်ထားတယ်သူကဘာလူမျိုးလဲအာဗြံဣသရေလယာကုပ်ကဆင်းသက်တဲ့ယူဒလူမျိုးသာရဖျားအသက်ရှင်သောဖျားစစ်မှန်သောဖျားတဆူဒီသောဖျားကိုကိုယ်괴တဲ့ယူဒလူမျိုးအဲ့ဒီအထဲမှာအရာရှိလူအမြင်မှာဂုံအသေးရှိတဲ့အရာရှိတယောက်ဖြစ်တယ်ပြီးတော့မှသူကပါရိရှဲပါရိရှဲတယောက်ဖြစ်ဖို့ဆိုရင်တပတ်မှာနှစ်ကြိမ်အစာရှောင်ရတယ်အဥ္စာဆဲဖို့တဖို့မမှန်ပေးရတယ်ပညာတရားလုံးစုံစောက်ရှောက်ရတယ်သူကလူအမြင်မှာအချင်းစာရိတကောင်းတဲ့သူတယောက်ဖြစ်တယ်ပြီးတော့ကျမ်းစာဆက်ပြောတယ်ဓမ္မဆရာလူတွေကိုကျမ်းစာသင်တင်တဲ့ဓမ္မဆရာဖြစ်တယ်ယေရှုသူ့ဘာပြောလဲဒုတိယခြင်းဝေးဖွာခြင်းခံရမယ်မခံရင်ဘယ်မဝင်ရဘူးလဲဟုတ်တယ်မခံရင်နိုင်ငံတော်မဝင်ရဘူးဒီခါမှသူ့ဘာပြန်ပြောလဲကျွန်တော်အသက်ကြီးပြီဘယ်လိုလုပ်ကျွန်တော်အမိပိုက်တယ်ကျွန်တော်ဝေးလို့ရမလဲသူနားမလဲလူတွေကိုချမ်းသာတင်နေတဲ့ပုံကိုလူအမြင်မှာအချင်းစာရိတ္တကောင်းတဲ့ပုံကိုလူအရှိမဂုံတည်ရှိတဲ့ပုံကိုသာရဖျားကိုကိုးကွယ်တဲ့ပုံကိုဒုတိယအချိန်ဝေးဖွားခြင်းခံမှာပြောတဲ့ခါမှာသူလုံးဝနားမလဲဒီကမှာယေရှုထပ်ပြောတယ်ယေနေ့ဝိညာဉ်မမွေးသောသူသည်ဖယားသခင်နိုင်ငံတော်သို့မဝင်ရဖယားသခင်နိုင်ငံတော်ကိုဘာနဲ့ဝင်ရမလဲယေနေ့ဝိညာဉ်မွေးဖွားခြင်းနဲ့ဝင်ရမယ်ဆိုတာယေရှုပြောထားတယ်တချစ်သောညီကောင်မတို့ဖယားနိုင်ငံဝင်မဲ့သူဟာကိုးကွယ်ခြင်းနဲ့ဝင်လို့မရအောင်လောကီနိုင်ငံတွေကိုကျွန်တော်ရောက်လာတဲ့အခါမှာမွေးဖွားခြင်းနဲ့ကျွန်တော်ရောက်လာတယ်နော်ကိုးကွယ်ခြင်းနဲ့ကျွန်တော်ရောက်လာတာမဟုတ်ဘူးကျွန်တော်တို့ကမွေးဖွားခြင်းနဲ့ရောက်လာတော့သူဖြစ်တယ်နောက်ထပ်ပြောင်းရမယ့်နိုင်ငံကိုဘာနဲ့ထပ်ပြောင်းရမလဲမွေးဖွားခြင်းနဲ့
ထပ်ပြောင်းသွားမယ်ဘလို့မွေးခိုင်းလေယေရှုကယေနဲ့ဝိညာဉ်ယေဆိုတာပါလေကျွန်တော်တော်တော်များများနားလေတဲ့ယေကကံယေမြည်ယေချောင်းယေကျွန်တော်နားလေတာမျက်လုံးနဲ့မြင်ရတဲ့ကံယေမြည်ယေချောင်းယေကိုကျွန်တော်နားလေတယ်ဒါယေလို့ပြောရင်ကျွန်တော်ကမလုပ်ချင်လဲခမီးတော်ဒါတော်တန်ရှင်သောဝိညာဉ်တော်တင်းငါဗတ္တိဇာပေးတယ်ပလုံအဲ့ဒီကံယေမြည်ယေချောင်းယေကနစ်တဲ့ယေနစ်တဲ့ယေအခုယေရှုပြောတဲ့ယေကမွေးတဲ့ယေမွေးခိုင်းတဲ့ယေနစ်ခိုင်းတဲ့ယေမဟုတ်ဘူးတသင်းတို့ဒီကျမ်းစာကိုနားမလဲဖယားသခင်တကိုးတော်မသိတော့ကြောင်းမာသောယူကိုဗာပြီလေယူတယ်ယေရှုပြောတဲ့ယေဟာမွေးခိုင်းတဲ့ဗာပြီလေယေဖြစ်တယ်တော့ကျမ်းစာမှာဆက်ဖတ်ကြည့်လိုက်ရင်အဲ့ဒီယေကိုအေဖက်9:29မှာပါတယ်နှုတ်ကပတ်တော်ယေနှုတ်ကပတ်တော်နဲ့နိုင်တာတဲ့ဗာပြီလေယေပြီးတော့တစ်ပေထဲမှာထပ်ပါတယ်ရှင်ဘေရုကဘာပြောလဲမဖောက်ပြန်မပြက်စီးသောမျိုးစစ်အဲ့ဒီမျိုးစစ်ဆိုတာဘာလဲနှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်နောက်ထပ်ပေတရုကထပ်ဖို့ပြတယ်အင်းဝဂေလိတရားဖွားကိန်းနဲ့ရေဆိုတာကအင်းဝဂေလိတရားကိုပြောခြင်းဖြစ်တယ်ဒါဒုတိယမွေးဖွားပါဆိုတဲ့အဓိပ္ပာယ်ကကျွန်တော်တို့အားလုံးကပထမမွေးဖွားခြင်းရှိတာပြီးသားကျွန်တော်ပထမမွေးထားပြီးသားပထမမွေးခြင်းခံထားပြီးတဲ့အတွက်ကြောင့်နောက်ထပ်တစ်ခုထပ်မွေးပါတဲ့ဒုတိယမွေးပါပထမမွေးခြင်းဆိုတာဘာလဲပထမမွေးဖွားခြင်းဆိုတာဘာလဲပထမလူအာဒံကစဉ်သက်တာကိုပြောတာပထမဆုံးလူအာဒံကစဉ်သက်တဲ့လူသားတိုင်းဟာပထမမွေးခြင်းခံထားပြီးတော့သူဖြစ်တယ်လူမျိုးမျိုးဘာသာမျိုးအဆင့်တန်းမျိုးအသက်အရွယ်ပိုင်းခြားမျိုးပထမလူအာဒံကစဉ်သက်ထားပြီးဆိုရင်ပထမမွေးခြင်းခံရပြီးတဲ့သူရှိတယ်။တော့စိတ်တဲ့ဘာသာမှနေစိတ်တဲ့ဖျားကိုကိုးကွယ်စိတ်တဲ့တရားကိုခြင်းအသကုံခြင်းအသေးခြင်းမိုးထီအောင်ခြင်းမိုးပြောင်းအောင်ခြင်းပထမမွေးခြင်းခံထားပြီးတဲ့သူတရားဘယ်ဖျားပဲကိုးကွယ်ကိုးကွယ်ဘယ်တရားပဲခြင်းခြင်းဖျားနိုင်ငံဝင်လို့မရဘူး။ဒါကြောင့်နီကိုဒင်းသာရဖျားကိုးကွယ်ပေမဲ့ဖျားနိုင်ငံဝင်လို့မရောနီကိုဒင်းအချင်းစာရိတကောင်းပေမဲ့ဖျားနိုင်ငံဝင်လို့မရဘူးနီကိုဒင်းလူတွေကိုစံစာသင်ပေးတဲ့စံစာဆရာဖြစ်ပေမဲ့ဖျားနိုင်ငံဝင်လို့မရောဖျားနိုင်ငံကိုဘာနဲ့ဝင်ခိုင်းလဲဒုတိယမွေးဖွားခြင်းခံပါဒါဒုတိယမွေးဖွားခြင်းကိုကျွန်တော်ဘယ်လိုခံရမလဲဒုတိယလူကဘာတူလဲယေရှုဒုတိယလူယေရှုလူစာရိခံပြီးတော့မှကျွန်တော်ကျမရဲ့အဖြစ်ကြောင့်အသေးခံအသွေးသွန်းရတယ်တချို့ပြီး3ရက်နေမှရှင်ပြန်ထမြောက်တယ်အဲ့ဒီတရားကဘာတရားလဲအင်းဝဂလိတရားအဲ့ဒီအင်းဝဂလိတရားကိုယုံကြည်လက်ခံတော်သူမှန်ရင်အတွင်းထဲမှာဘာချင်းဝတ်လဲတန်ရှင်းသောဝိညာဉ်တော်ချင်းဝတ်တယ်ဒါဒီလူဒီဒုတိယအချင်းမွေးဖွားခြင်းခန္ဓာပြီးပြီတနည်းအားဖြင့်ဆိုဖယားသားဖြစ်တာပြီးသွားပြီပထမမွေးခြင်းကလောကီသားဖြစ်ခြင်းဒုတိယမွေးဖွားခြင်းဆိုတာဖယားသားဖြစ်ခြင်းငါတို့ဒီဖယားသခင်သားဖြစ်ကြသည်ဟုဝိညာဉ်တော်သည်ငါတို့ဝိညာဉ်နဲ့အတူသက်သေခံတယ်ဒီထဲမှာရှိတဲ့လူဖယားသားဖြစ်ပြီလားသက်သေရှိလားအပြင်လားအတွင်းလားအတွင်းထဲမှာသက်တည်ရှိတယ်ဝိညာဉ်တော်ကသက်တည်ပါပြီလေပေးတယ်ဒါကြကိဒုတိယမွေးဖွားခြင်းမခံတဲ့သူမန္တမယကိုစံစာဘာပြောလဲကန့်နဲ့ငရဲဆိုတဲ့ဒုတိယသေခြင်းထူးသောကန့်နဲ့လောင်သောမိငရဲအိမ်ပါနောက်ဆုံးရောက်မယ်လို့ယေရှုကစံစာတိကျပါပြီလေဖော်ပြထားပြီးသားဖြစ်တယ်ဒါဒုတိယမွေးခြင်းမခံတဲ့သူအလုံးကဘာသေးခြင်းရောက်မလဲဒုတိယသေခြင်းဒါဒုတိယသေခြင်းဆိုတာရှိတယ်အဲ့ဒါကကန့်နဲ့လောင်သောမိငရဲ့အိုင်တမလုံးမှာခံရမဲ့သေခြင်းအမိဝါမှာသေတဲ့သေခြင်းကဝိညာဉ်ရေးရာသေခြင်းဖယားနဲ့ကျွန်တော်တို့ကင်းကွာနေတဲ့ဝိညာဉ်ရေးရာသေခြင်းမွေးလာပြီးမှသေတာကခန္ဓာသေခြင်းအသက်နဲ့ခန္ဓာကင်းသွားတဲ့သေခြင်းနောင်တမလို့မှာထပ်သေးမှာဗာသေးခြင်းလေ
ဒုတရာတည်ခြင်းကဲနဲ့လောင်တော်မိငရဲ့အံဖြစ်တယ်။အော်ယေရှုနောက်ကိုသုံးနှစ်လုံးလုံးလိုက်တဲ့သူတယောက်ရှိတယ်။သူ့နာမည်ကယုဒစကာရုတ်ယေရှုပြတဲ့တကိုးတွေသူမြင်တယ်။ယေရှုဟောတဲ့တရားတွေသူကြားတယ်။မုံငါးလုံးနဲ့ငါးနှစ်ကောင်သူစားရတယ်။ဒါမဲ့ယေရှုကိုသူညင်းပယ်တယ်။ညင်းပယ်တဲ့ယုဒစကာရုတ်ကိုယေရှုကဘာပြောလဲ။မမွေးပဲနေသာ၍ကောင်းမယ်အဲ့ဒီချမ်းပိုက်ကိုကျွန်တော်ဖတ်လိုက်တာနဲ့ယူဒစ်ကာရုတ်တယောက်တည်းကိုပြောတာမဟုတ်ဘူးယူဒစ်ကာရုတ်တယောက်တည်းကိုပြောတာမဟုတ်ဘူးမမွေးပဲနေသာ၍ကောင်းမယ်ဆိုတဲ့အထိပ္ပယ်ကဒုတိယအချိန်မွေးပွားခြင်းမခံတဲ့သူမန္တမယဟာမမွေးပဲနေဘာဖြစ်လဲသာ၍ကောင်းမယ်ဘာကြောင့်လဲဒုတိယသေခြင်းရှိတယ်ဒုတိယသေခြင်းခန္ဓာသေခြင်းပြီးရင်ဒုတိယသေခြင်းရှိတယ်အဲ့ဒီဒုတိယသေခြင်းမရောက်ဖို့အတွက်အဓိကလိုအပ်တာကဘာသာတရားမဟုတ်ဘူးပညာတရားမဟုတ်ဘူးကိုကျင့်တရားမဟုတ်ဘူးအဓိကလိုအပ်တဲ့တရားဘာတရားလဲအင်းဝဂေလိတရားတကယ်ကြီးကျွန်တော်တို့အစ်စ်တပံမွေးဖွားမှာတရားကအင်းဝဂေလိတရားဖြစ်တယ်ဆိုတော့ကိုနှလုံးသွင်းပြီးတော့မှဂေလိကျွန်တော်တို့ဒီအင်းဝဂေလိတရားအဖြစ်ဖယားရဲ့နိုင်ငံတော်သားအဖြစ်ကိုကျွန်တော်ရောက်နေပြီဆိုတော့ကိုနှုတ်ကပတ်တော်ကဖော်ပြထားတာတွေ့ရတယ်။ဆက်ကလေးကျွန်တော်ကဘာပေါ်မှာဘယ်နိုင်ငံနေချင်းလဲ။ဒီမှာထိုင်တဲ့သူတွေကဘာပေါ်မှာဘယ်နိုင်ငံနေချင်းလဲ။ခဏကဘာပေါ်မှာဘယ်နိုင်ငံမဲနေနေစာရန်အုပ်စိုးထားတယ်ဘာဖြစ်လဲ။မောင်မိုက်နိုင်ငံဖြစ်တယ်။မြန်မာပြည်စာရန်အုပ်စိုးထားပြီးသားရိုးတရားအုပ်စိုးထားပြီးသားအမေရိကန်ကဘာပေါ်မှာရှိသမျှတိုင်းနိုင်ငံအုပ်စိုးထားတယ်ဤလောကကိုအစိုးရသောမင်းလို့ကျမ်းစာဖော်ပြထားတယ်။လောကမှာရှိတဲ့တိုင်းနိုင်ငံအလုံးကိုသူအုပ်စိုးထားတဲ့အစိုးရသောမင်းဖြစ်တယ်။တကယ်ကြီးကျွန်တော်ကျမဟာဒုတိယကျမွေးဖွားခြင်းခံထားပြီးရင်ကျွန်တော်ကျမနိုင်ငံပြောင်းထားပြီးသားဖြစ်တယ်ဆိုတာကိုနှလုံးသွင်းစေချင်တယ်။ကိုလိုသဲဩဝါဒစာအခန်းကြီး1ကိုကြည့်အောင်။ကိုလိုသဲဩဝါဒစာအခန်းကြီး1ကိုလိုသဲဩဝါဒစာအခန်းကြီး1အငယ်ကျွန်တော်တို့73လိုက်ဆိုမောင်မိုက်တကူမလည်းငါတို့ကိုနှုတ်၍ချစ်တော်မူသောသာတော်ဤနိုင်ငံထဲသို့ဖွင့်တော်မူ၏ဘယ်နိုင်ငံရောက်သွားပြီလဲသာတော်ရဲ့နိုင်ငံထဲကိုရောက်သွားပြီကျွန်တော်တို့ကနိုင်ငံပြောင်းထားပြီးသားမောင်မိုက်တကူလို့ခေါ်တဲ့စာတန်အောက်ဆိုးထားတဲ့နိုင်ငံကနေလောကီနိုင်ငံကနေသားတော်နိုင်ငံတဲကိုပြောင်းထားပြီးသားဖြစ်တယ်လောကီနိုင်ငံကိုကြည့်လိုက်ရင်အုတ်ချုပ်သူပြောင်းပြောင်းသွားတယ်စနစ်ပြောင်းပြောင်းသွားတယ်အမေရိကန်နိုင်ငံမှာဆိုခဏခဏသမ္မတတွေရွေးကောက်ပွဲကျင်းပရတယ်ပြောင်းပြောင်းသွားတယ်စနစ်တွေပြောင်းပြောင်းသွားတယ်ဖယားနိုင်ငံမှာပြောင်းလဲခြင်းမရှိဘူးသားတော်နိုင်ငံတဲမှာဘယ်သူအုတ်ချုပ်လဲသားတော်ယေရှုခရစ်သည်မနေ့ယနေ့နောင်ကာလမပြောင်းမလဲဖြစ်တယ်အုတ်ချုပ်နေတာဖျားဘာစနစ်နဲ့အုတ်ချုပ်တယ်ဘာစနစ်နဲ့မှအုတ်ချုပ်တာမဟုတ်ဘူးသမာတရားနဲ့ဘာဖြစ်လဲကျွန်တော်တို့ကိုပြဲ့ပြင်းလမ်းပြနေတယ်ဖျားနိုင်ငံထဲမှာရှိတဲ့သူတွေဟာဖျားရဲ့အုပ်ဆိုးမှုအောက်မှာနေ့စဉ်သမာတရားနဲ့ကျင့်လေသောသူဖြစ်ဖို့နှုတ်ကပတ်တော်ကပေါ်ပြတာပြီးသားဖြစ်တယ်လောကီနိုင်ငံကလူကမျက်စိနဲ့မြင်ရတဲ့လူအသွေးအသားရှိတဲ့လူကိုအဓိကထားပြီးသူတို့အသက်ရှင်တယ်ပြီးတော့စနစ်ကိုအဓိကထားပြီးသူတို့အသက်ရှင်တယ်ဖယားနိုင်ငံထဲမှာရှိတဲ့သူတွေဟာဖယားနဲ့တရားကိုအဓိကထားပြီးအသက်ဘာဖြစ်လဲရှင်တယ်ပြီးတော့ကျွန်တော်တို့ရဲ့ယန္တူမတူတော့ဘူးလောကီနိုင်ငံမှာရှိတဲ့ယန္တူကအသွေးအသားအသွေးအသားပေါ်မှာရံပက်ပြူတာဒါဖယားနိုင်ငံမှာရှိတဲ့ရန်သူကဘာတူလဲစာရန်နတ်ဆိုးဝိညာဉ်ဆိုးမောင်မိတ်တကူစာရန်နဲ့မောင်မိတ်တကူတွေကကျွန်တော်တို့ရဲ့ဘာဖြစ်လဲရန်သူဖြစ်တယ်အသွေးအသားကရန်သူမဟုတ်ဘူးတခါကျွန်တော်အိမ်မှာเนาะကျွန်တော်ရောက်ဖတ်မွေးတဲ့ချက်တိုက်ချက်တိုက်ချက်အဲ့ဒီချက်က
cina inga jatuhan ni, ni jatuhan ni ni dia, no, mewah jatuhan ni dia. Ari kaum otak dua, no, ari mal lunga lini yau yau lah. Lunga lini yau mati yau ga, tajet kau kain thare, no. Dan cina inga ni cina, dan lunga dia yau ga balu de, tu kain thare tajet ni, cina yau pa tajet ku balu le, tu tajet, so tajet ka kute. Dan nanti yau ga balu le soi, cina yau pa tajet ku yubiro. Teru ni out terbiar. Adi mingguan tu ceno, cibi dah kama, payaga ceno gu segar biar. Nata mimin lah. Cecura bau mien le, cecura bau mien le, cec ben mien le, ceka cec ben mien le. Kain thare dugu, mien bu, kuo panme dugu, mien bu. Tapi ni payaga, dada luwa bau mien le, luwa bau mien le. Lubang mana? Luka lubang mana? Nengau di lubang apa kau la? Di lubang apa kau la? Satu bimbo, luka bau mana? Lubang mana? Tapi pelayan dengan tema cenderung miam ayah balai, sahre, naso, wenjo, mama itu. Atau itu asyik luka nak gue ma, si tabi da. Atau itu asyik luka tema, si tabi da. Ilo kau soya domi. Nyesan do turun naik pujian do wujud. Kedai ni melayu dia tu. Payah dengan dia melayu dia tu mana melayu ha. Sara mana ye pujian jengo kaya do tu pihet. Tapi ipa kaya ni kapa jual le. Koga ya temeche. Saya alutai tercije. Dari alam ha. Sara mana ye babi le pujian jeng pihet lelu. Jangan aga popiat habis dah pihet. Tak kira cina utai ame jandua padul le. Sara, naso, wenjo, mama itu. Bima cina itu lenna saulu cina lema popiar dekama. Lenna saung bana popiar le. Lenna saung bana popiar le. Kedinci, kamau, kamau gu kedinci ne tuai dah le. Yongji je, luah, luah sura yongji je. Biro ba ba inji le. Piama je, yau desa. Biro keban sura ba le. Keban, desa diudo. Kepa, dah, padu ya dah le. Wenyen doi dah. No kepa dogo, kuba gu makanyau, kuba gu ane mafuyau, piaujian show mafuyau. Tu chance a si mian di, wenyen do, mautuin dah le, ayah piade. Di chance a ane gu padu pun dia maya le. Tan sian do wenyen pun dia maya le. Leh no kepa dogo dah ne, nai ne, padu ya dah le. Tan sian do Wenyen doye dah, kau dah mahu, kau bawa anak pun lo mayau. Cisu gua panen naik dah le, ewo gelitaya ucap yo le cisu. Panas sura cina sabu dua utahala. Tapi ni pelayan dengan doye masih le turu ye saulan muha panen saulan amle, ewo gelitaya ne cina saulan yam. Yesus nafsu bami bale. Wenya terus bawa nugu ewu gelitia, hoba. Ewu gelitia, hoba sura. Cirau ne cirau babi le, shaulan jingu, popia jingpiet. Kamau ga bale, sikchamu. Kedin jin ne patai sikchamu babi le, sita pida piya. Piama cing. Kini piya itu matiane ni, piama swa, ase senodu piya me. Ma piama dah piya luwa macai. Jangan saka, piama do tu gore, ngabi tewu piya luwa kue, ma bebu. Belau di piora le, asa kaum madi kalanai, waswa cuy me, piama cing, yau desa siam me. Biar bane patam le, desa diu do kapan, desa si cing. Piyad kini nawi nyimpir amude, kau kau do tu di piyad kengo, nawi nyine lega. Tisah ni lagau kau kaya. Yesus bapa le, aneh itu tisah masih ini, a ciji malu awa bapa le masih bu. Aneh itu yang mati sah si ini, cido yang awa bapa le tisah si me. Tisah petau piala awa bapa le macai. Dan luya sa aran, masaya so apindi u salai de tisah petau ti de. Karena bi wina kama akan. Mayu ya sura, no payas gagu, payiru ma, swing we, wigo yure,
this object, theatre. Athenoe, a sa, Limianiao, theatre. A loo baby theatre. Badule. Ananine, Shafiri. Dark old male, I'll meet a blue pile. Gome, lane. Tissa mere. Tissa rojin piagu, go away, be me. Tissa, machine at which out. Athenoe, a sama, theatre. Panzinsa, theatre. Cannabi, theatre. Athenosa, theatre. Dariga, chanode, pontati, piapitade, yapite. Dagri piabo, matissa, shiba. Lu abo male, tissa, shiame. Payabo, matissa, machine dua, lubo male, tissa machine. Dagaba, tissa, nature, babile, sitabu, lure. Sara Manago, Paya Ludoni Baloomle, Sitado, Tupiame. Piro Paya Nangamashi, Ludia Swellangine, Logi Nangamashi, Ludia Swellangimatu, Logi Nangamashi, Ludia Swellangiapale, Me genius, I ne ya, Me genius, I ne ya, through a Swellangi, Paya Nangamashi, Ludia Swellangia, Papiamle, Attende, I ne ya. Chenaru ye swalanji ya miji mahu, paye ya le athe ya phi ya. Ya chansa athe ma phi ya thakye lure, turu ye swalanji ngu, chansa athe ma athi ja, phopya thara, chano tui ya. Lu tau ya gu chano, no? Tama hong ne ma tui ya le. Panma te ya wa padu le. Yosa, tu be yao dwa wile. Nando athe u tu yao dwa le. Nama nando te tu yau bime tu na longdare ma tu baso lanle. Atene sainde ya. Miru, ichekani, payake no bi yene. Nga yuri go, kanabi babile, yudwaba. Nune piai sire nenga. Payaya gadido ne sainde nenga. Adi nenga babile, yudwaba. Tu bema manije ule. Ichip bima. Tu mani chim. Tu bema shile. Kanabi ma tu shile. Tu saiga kanabi yao ni. Ichi bima tu akaunso niare, akaunso saayare, akaunso viare. Ichi bima luri amyema chochare. Nama tu saiga kanabi ma shile zura tuya. Dutiya diyao moshi. Taumla daadheya tu bema chilaar. Egro bi nando de ma tu chibin laar. Kang kang we are, kang kang ni are, kang kang sa are. Tapi ekor tu biasa saja. Tu nalung nari ma meluah mudahau. Hebe kan ini sete gopaji batu ya. Kita kena kaya re logi saja inte. Payah tu ke luru ni tu. Kritto jang kaya senye jendih re. Tawi mnyato saja. Mesti ni miare kita kena kaya me saja inte. Payatkin Lurune atu Padu Jaule Krito Jao Kayeche Sayajin di Tavi Mato Sise Moshe Nalunare Machida Sise ha Tavi Mato Sise Pieta Dawai Tocha Nabuani Nano Yaude Aso Maima Janza Babiorale Payatki Ainogu Say Swellane Jawab itu ciri kama, karena gua nuiluru, no, tuh. Tapi nengah ni mah, account semua, cawu mengelih gua syabila itu. Tapi jawab lewa mati imbai. Tuh cuma orang jual jawab dia, nuahu baca ille, nuahu abian nucai dia. Atau ciri luriya, atau mengelih gua bila, sayu zara. Jawab atau cila abi, tu nalaunah re mah, aswita ane patre, swelanji mishi. Atene sine payae enogo, say swellane, tu babile. O piashwe a quatondon. Wiz in kunatompo. Napire. Soro, Moshe ne dawega, bachanale soye. Moshe ga nano one bea dole. Dore ma tujama, buagu yau dore. Nando gani tujama, buagu moshe yaude. Dawi jaro. Tujuan dah buat kan ni, nando go yang tua re.
So di masa ni kau mohon maaf, cerita mereka tu macam ni. Cerita Moses ni tu je lah, Dawid ni tu je lah. Cerita Budu ni tu je lah. Toto mian mian, Dawid itu Dawid babi le, acha. Tapi Moses babi bi, Dawid babi bi. Terus ni awak selalu ye, atuin ya ga, atu dulu bi. Terus bau soalan thale, atuin ni sayang do, ayah. Tapi ni loka ide macam cerita belu cini bi, yo yo. Cerita nalung dah ha. Payahnya sendo ya, wabil eh, swelando tu pibu, lakukan juga, popya ta, pida pih. Biro logi nengah masih de luri atas semua, payah nengah masih de luri atas semua, lama beribu. Yoma orang sakai insalle, angin kuning ne shigo, paciao. Yoma orang sakai insalle, angin kuning ne shigo, paciao. Yoma orang sakai insalle, angin kuning ne shi. Cina papi apa me? Ngadu duit, abe tu mnya ko apu lunga atem she, abe tu mnya ko apu lunga mati, atas she le, takin pia apu lunga she i, tili le, takin pia apu lunga ti i, tu jau atas she di pisse, ti di pisse, takin pia saindo mu i. Jansa tema. Payat kini sahne turia apu apu lu biaya ku apu macam apa? Ku apu le babi le macam apa? Senjir tiga berdua sahle. Payane bersahya me. U mereka matang sura no mudmi de kau umpet cara ni pati bi no ngakan aku ngapai ne? Ngaca itu lu lalu yare sura lu aku ini de babi le matang sura de turia. Yang mian suatu iya, tapi payahnya saya ni turia payelu biaya kubai mesiru, tapi biaya cuman apa bah mesiru bule kubai mesiru, jangsa arti jah biar le, padu payle payah payha pida, cuman payah asui ni yuha pida, apu ni yuha pida, payah ga payha le cuman kanda say wuye padu go tensha bule. Payah ya kau, kau bayang seni atas silo, mayaro. Kau lihat emang ngui sih deh, ngangui, adi seni silo mayau. Padu pihal eh, payah ga pihal eh, padu payah le, payah payah. Di ngui u belu tung le, tung suara nyampinya, padu si mata awam le, payah si mata awam. Ngui sih deh, tung lo mayau. Ngui tung ni pinya, padu masih le. Payah masih, kerana kebawa mah apa tu mah usir, cuma cerita kama, terbawa ka muih siva, naut terbawa ka langza, naut terbawa ka apioba, apa ubenya bawa le, tombau, luri apa san si bisu balung lal, muih siva, alangza, apioba balung lal, terkami wa cuma yordi ama jantan nampiro, niko dia unetui, tuha cuma tak dikan. Tu aja no macam tu aja pada apa no, pelang leh lah bila tu tak dekhan. Cuma swim yur deh mar deh, pasal yang canda deh tu si deh. Tu aja awi ni, tu ruang wei gu pung miro macam no betai deh. Tu bema ikhyal deh, wei pung bo ma tu ikhyal deh. Ari mita zuma ta tung yau si deh. Mengli ma bau ta tung yau si. Aci kau nga. Apabila lagi sahre, Allah kaunga Allahun salude, angesun kaunga mui siva swere, tatau yau laimudu, teyoga apabila, teyoga langza, teyoga mui siva, terus masih le ngoire masih robu, apa unne babi le, pakau. Tak jangsa deh mang, wine pada lai atau mana terdahre, no atau mana, wine itu cinga macusan eh, tu yaru di atau mana sila babi le, piantua lime, aku pun mian de wine, macam ini babi le, piantua bual, pasi le atau mana sih, tak piant dengan masih de turie swelan jinga, panen sambil lule, atenya sambil ayam cibo. Lurut berjauh. Kalau dekai
3 အငယ် 16 ကိုလိုသဲ ဩဝါဒ ခန်းကြီး 3 အငယ် 16 ဖယားနဲ့ ဆိုင်တဲ့ သူတွေ အထက်ရာ ဆွဲလမ်းမှု တွေ ဘာလို့လဲ ဆိုတော့ ကြည့်အောင် ကိုလိုသဲ ဩဝါဒ ခန်းကြီး 3 အငယ် 16 ခရစ်တော်၏ကျေးဇူးပြုကြောင်းနောက်လိုက်စွာခရစ်တော်၏နှုတ်ကပတရားသည်ပညာအမျိုးမျိုးနှင့်သင်တို့အထဲ၌ကျွယ်ဝစွာတည်နေ၍သင်တို့သည်ဆန္ဒသခြင်းမှစသောဓမ္မသခြင်းအမျိုးမျိုးအားဖြင့်အချင်းချင်းတို့ကိုဆုံးမသွန်သင်ခြင်း တတိပေးခြင်းကိုပြု၍နူးညွန့်သောစိတ်နှလုံးနှင့်ဖယားသခင်ရှေ့တော်၌တင့်တယ်လျော့ပတ်စွာသခြင်းဆိုကြလော့အရင်ဆုံးကျွန်တော်ဘာရှိဖို့လိုလဲခရစ်တော်၏နှုတ်ကပတရားပညာအမျိုးမျိုးနှင့်သင်တို့အထဲ၌ကျွယ်ဝစွာတည်နေ၍ဥစ္စာပစ္စည်းကျွယ်ဝခြင်းနှင့် ဘေရာကပူရေးကြီးလေခရစ်တော်၏တရားကျွန်တော်အထဲမှာကျွယ်ဝစွာဘာဖြစ်လဲတည်နေဖို့လိုပြီးမှဆန္ဒသခြင်းမှစ၌ဓမ္မသခြင်းအမျိုးမျိုးအပြင်ဘာဖြစ်ရမလဲအဲဖယားရဲ့ရှေ့မှာနူးညွန့်စွာတည်ဆိုပါဂုဏ်တော်ချီးမွမ်းခြင်းကိုဖယားကနှစ်သက်တယ်ဒါမဲ့အရေးကြီးဆုံးကအတွင်းထဲမှာဘာရှိတာပြီးသားဖြစ်ရမလဲခရစ်တော်ရဲ့နှုတ်ကပတရား ပညာအမျိုးမျိုးနဲ့သူတို့ထဲမှာဘာဖြစ်ရမလဲကျွယ်ဝစွာတည်နေရစကရစ်ကျွန်တော်သင်းတော်တွေကျွန်သုံးသပ်ကြည့်တယ်เนาะချီးမွမ်းကိုးကွယ်ခြင်းအားရစရာကောင်းတယ်เนาะချီးမွမ်းကိုးကွယ်ခြင်းအားရစရာကောင်းတယ်ဒါပေမဲ့ဘယ်မှာအားနည်းလဲအတွင်းနဲ့ဆိုင်တဲ့နှုတ်ကပတရားခံယူမှုမှာဘာဖြစ်လဲအားနည်းသွားတယ်ဒါကြိချောသချင်းဆိုတဲ့ဥစ္စာရဲ့ချီးမွမ်းခြင်းရဲ့အရှိမဖော်ပြထားတဲ့ နှုတ်ကပတရားကိုအရင်ဆုံးမှာဖြစ်ထားအောင်လဲခံသောသူဖြစ်ရမယ်เนาะအရင်တော့ချီးမွမ်းကိုးကွယ်တဲ့အခုမရှိတော့ဘူးအရင်တော့ချီးမွမ်းကိုးကွယ်တဲ့အခုတော့အိမ်အောင်ပြုတယ်เนาะပြုခြင်းကပြုသွားတယ်ဆိုတဲ့သူတွေလည်းအများကြီးရှိတယ်ဒါဂရိဒီနီယာမှာချီးမွမ်းကိုးကွယ်သည်ဖြစ်စေကျွန်တော်အထူးတကားချီးမွမ်းကိုးကွယ်သည်ဖြစ်စေကောင်းတယ်ဒါပေမဲ့အရေးကြီးဆုံးကအထက်နဲ့ဆိုင်တဲ့ခရစ်တော်၏နှုတ
ပြထားတဲ့အတွက်ကြောင့်ခဏဒီမှာထိုင်နေသူအားလုံးကျွန်တော်တို့အားလုံးဟာနိုင်ငံပြောင်းထားပြီးသားဖြစ်တယ်။ဘသူရဲ့နိုင်ငံလဲ။သားတို့ရဲ့နိုင်ငံတဲမှာရှိထားပြီးသားဖြစ်တယ်။အုပ်ချုပ်တဲ့သူလဲပြောင်းထားပြီးသားဖြစ်တယ်။ကျွန်တော်ရဲ့အုပ်ချုပ်သူကဘသူလဲ။ဖယားနော်ဘာနဲ့အုပ်ချုပ်လဲ။တမာတရားနဲ့အုပ်ချုပ်တယ်။ကျွန်တော်ရဲ့ရန်သူကဘသူလဲ။စားတဲ့နတ်ဆိုးဝိညာဉ်ဆိုးမောင်မဲတကူကျွန်တော်တိုက်ပွဲကဘာတိုက်ပွဲလဲအရင်ကြီးတယ်ကျွန်တော်တို့ရဲ့တိုက်ပွဲဟာဓမ္မနဲ့အဓမ္မတိုက်ပွဲမဟုတ်ဘူးလောကထဲမှာတိုက်နေတိုက်ပွဲတွေလူမျိုးကြီးနဲ့ဆိုင်တဲ့တိုက်ပွဲဘာသာကြီးနဲ့ဆိုင်တဲ့တိုက်ပွဲအချောင်းမျိုးမျိုးနဲ့တိုက်နေတဲ့တိုက်ပွဲဒါပေမဲ့ဖယားနိုင်ငံထဲမှာရှိတဲ့သူတိုက်ပွဲကဘာတိုက်ပွဲလဲဝိညာဉ်တိုက်ပွဲဖြစ်တယ်အဲ့ဒီတိုက်ပွဲအแทးကိုကျွန်တော်တို့နေ့တိုင်းလက်နဲ့စုံနဲ့ဗာပြီလေကျွန်တော်တို့တိုက်ပွဲဝင်တော့သူဖြစ်ဖို့ ਨੇ ပန်းတုံးတိုင်လို့ခေါ်တဲ့အထက်နဲ့ဆိုင်နဲ့ဗာပြီလေပန်းတုံးတိုင်ကိုကျွန်တော်ရောက်ဗာပြီလေဖြေးဖို့လိုတယ်ဆိုတော့ကိုဒီကနေ့နှုတ်ကပတ်တော်အပြင်ကျွန်တော်ဝင်ကအားပေးခြင်း ਨੇ အရောက်တိုင်းပေါ်မှာဘုရားရှင်ကောင်းကြီးဖြစ်ပါစေ